ကိုကြီးနေညဆိုရသတင်းထုတ်ပြန်တဲ့ထဲမှာလေကိုရိုနာဗိုင်းရပ်စ်တွေ့ရှိရတဲ့ဒီနှစ်ယောက်ထဲကတစ်ယောက်ကကိုကြီးနေရုံးနဲ့ဒီလှဲကူစင်တာမှာပေါ့နော်အတူရှိခဲ့တဲ့သူလို့သိရတယ်ရှင်အဲ့အခြေအနေကိုသတင်းကိုကိုကြီးနေရုံးဘယ်လိုစသည်လဲဟုတ်ကဲ့ကျွန်တော်တို့လည်းဒီအများပြည်သူလိုပဲဒီဒီ Ministry of Health and Sports Facebook page မှာသူတို့ည7:45ဆိုရင်ကြေညာလေးရှိတာပေါ့လေအဲကိုရိုနာဗိုင်းရပ်စ်တဲ့သတင်းကိုအဲ့ချိန်ကြာမှာပဲကျွန်တော်လည်းသိရတယ်ပေါ့လေသူကလှဲကူတစ်ယောက်ပေါ့နှစ်ယောက်ပေါ့နှစ်ယောက်ကတစ်ယောက်မှာတော့အမေရိကန်နိုင်ငံကလာတယ်ဆိုတော့တစ်ယောက်ချင်းပြည်ရောက်သွားတယ်ဆိုတော့တစ်ယောက်ရယ်နောက်တစ်ယောက်ကတော့အခုကျွန်တော်တို့အတူတူဒီလှဲကူစင်တာမှာရောက်ခဲ့တယ်ပြီးတော့နောက်ဒီဆီယာရောရှင်စေကနာအကြောင်းကိုရောက်ခဲ့တယ်ဆိုတော့လူဆိုပြီးတော့ကျွန်တော်တို့သိရတာပေါ့လေအဲ့တော့အများကျွန်တော်တို့အဲ့မတိုင်ခင်မှာဒီတစုံတရာကျွန်တော်တို့ပြောကြူပြောတာမျိုးတော့မရှိဘူးဗျအဲ့တော့ကျွန်တော်စသိရတဲ့ပုံကဘယ်လိုလဲဆိုရင်ကျွန်တော်မိသားစုကနေပြီးတော့ဖုန်းဆက်တာနောက်ကျွန်တော်ဘလို့ဖို့ကံပဲတယောက်ကနေဖုန်းဆက်တယ်ဆက်ပြီးတော့တွေ့တယ်ပြောတယ်နော်ဟိုဟာဝေဘာကီကိုပို့ထားတယ်လို့ပြောတယ်ဆိုတော့အဲ့ကြမှာကျွန်တော်တို့ကလည်းအမြန်ကြည့်ရတာပေါ့လေဟိုဟာဒီမှာလဲအင်တာနက်ကတချို့ line တွေကမိတစ်ချက်မိတစ်ချက်ဖြစ်နေတော့ဟိုအဲ့ကြမှာကျွန်တော်ကြည့်ပြီးတော့ဟုတ်တယ်အဲ့တော့ဟိုဒီမှာဒီကဟိုပြာကျောင်းကတူပေါ့တွေ့တာဆိုဟုတ်တယ်လက်ကူမှလည်းတူအိတ်ခဲ့တယ်ပေါ့လေအဲအဲ့လိုပဲသိရတာပေါ့လေအဲ့အချိန်မှာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့အဲ့ဒီတညလုံးမှာသူဆက်သွင်းရဖုန်းနံပါတ်ဆိုဗီဒီယိုရောက်ချင်းနေပေးထားရှိတယ်အဲ့ဆက်သွင်းရဖုန်းနံပါတ်ကိုကျွန်တော်တို့ကြိုးစားပြီးဆက်ကြည့်ရပေါ့ညတနင်္ဂနွေလောက်ကစခေါ်ကြည့်တယ်အဲ့ဒါလည်းကျွန်တော်တို့မကင်ဘူးပေါ့လေညအချိန်ဖြစ်နေတော့ဟိုလူလည်းမရှိဘူးထင်ပါတယ်ဒါပေမဲ့အိတ်တွေကလည်းဖြစ်နေတာပေါ့လေအဲ့တော့ဟိုအဲ့မှာလည်းကျွန်တော်တို့မသိရဘူးပေါ့လေဘာဖြစ်တယ်ဘာသူဖြစ်တယ်ဘာလုပ်မယ်ဆိုတာဒါပေမဲ့ကျွန်တော်တို့မနေ့ရောက်တော့ကျတော့ဒီဟိုမနေ့စာပို့ရင်းနဲ့ဒီဆိုပို့တဲ့လူကဟိုဖုန်းနံပါတ်ကိုဆက်ပါကျွန်တော်ဆက်တယ်လို့မင်းညာစမဟုတ်ဘူးခုဆက်ပါပေါ့ခုပြောပါလိမ့်မယ်ဆိုတော့ဆက်တော့သူကအတိအကျပါပြောလဲဆိုတော့ဒီ London Dubai Yangon Keyson လေယောင်း Keyson နဲ့ပါလာတဲ့လူဆိုရင်တဲ့ report လုပ်ပါဆိုတော့အဲ့တော့အဲ့ဒီ Keyson မှာပါလာတာကျွန်တော်ပေါ့လေကျွန်တော်ပါလာကျွန်တော်တို့အခန်းမှာဆိုရင်ကျွန်တော်ပါလာတယ်ပေါ့အဲ့တော့ကျွန်တော်ဟုတ်ပြီ report လုပ်မယ်ဆိုပြီးတော့ကျွန်တော်မေးတယ်မေးတော့နောက်တစ်ခု report လုပ်ခိုင်းတာကဒီလှဲကူးကနေပြီးတော့ပေါ်ပြီးကိုပြောင်းတဲ့အချိန်မှာနံပါတ်1ကားကိုစီးတဲ့လူဆိုလို့ပို့လို့ပါတယ်အဲ့တော့ကျွန်တော်ရှင်းပြနံပါတ်1ကားဆိုဘာကိုဆိုလိုတာလဲကျွန်တော်တို့နံပါတ်1တစ်နှစ်တည်းည7နာရီကျော်မှပြောင်းရတဲ့ကိစ္စမသိဘူးရေးထားတာလည်းမသိဘူးဟိုဆိုတော့အဲ့ဒါတော့သူတို့ကြည်လည်းမရှင်းနိုင်ဘူးပေါ့လေသူတို့လည်းကားနံပါတ်သိလားဆိုတော့ကားနံပါတ်သူတို့လည်းမသိဘူးလို့ပြောတယ်ကျွန်တော်တို့ကကားနံပါတ်ကိုအတူလေးမှတ်ထားလို့ရှိတယ်ကျွန်တော်တို့ကသူတို့များကားနံပါတ်အထူးကြရှိတယ်ဆိုတော့ကျွန်တော်တို့စီကမှတ်ထားတဲ့ဟာနဲ့တိုက်ကြည့်မယ်ပေါ့လေအဲ့တော့ကားနံပါတ်ကိစ္စတော့ကျွန်တော်မရှင်းတော့မသိဘူးဟိုဒါပေမဲ့လင်းရင်ကတော့ကျွန်တော်က London Dubai ရန်ကုန်ဆိုတာဟုတ်နေရောကျွန်တော် report လုပ်တော့မေးတယ်ဟိုဖုန်းဆက်တော့အဲ့လိုပဲသူဖုန်းတစ်လုံးနဲ့ဟိုလူတရာကျော်ဝင်းကျင်လောက်ပေါ့ကျွန်တော်တို့လာတာတော့တရာကျော်လောက်ရှိတာပေါ့လက်ရှိပလန်ဘယ်နှယောက်ရှိနေလဲမသိဘူး mindset ကြတာဆိုတော့တော်တော်ကြီးကြာတော့မှဆက်လို့ရတယ်ရတော့သူကတာဝန်ခံဆရာဝန်ရဖြေပါတယ်အဲ့ဒါကျမရဲ့ဌာနနေပြီဒီမှာတာဝန်ခံပို့ထားတဲ့ဆရာဝန်အဲ့တော့ဆရာလို့အဲ့ဒါဆိုရင်ဒီနံပါတ်သိရလားဆိုတော့သူလေနံပါတ်ပြောပါတယ်အဲ့လေနံပါတ်ပြောတော့ကျွန်တော်စီးလာတယ်လေမှန်တယ်အဲ့ဟာလူငယ်လေးမှကိုကြင်ညာထားတဲ့လူငယ်လေးမှာတွေ့တယ်ဆိုတာလည်းမှန်တယ်ပေါ့လေအဲ့ဒါ confirm ဖြစ်သွားတာပေါ့သူကတော့အဲ့ဒါကိုတော့ပြောတယ်ဒါဆိုရင်လို့ကျွန်တော်ကအဲ့မှာတစ်ခုကွဲပြားသွားတာပါလဲဆိုတော့ဒီအစိုးရကြင်ညာချက်ပေါ့လေ Ministry of Health and ဟိုမှာအခုကျွန်တော်ဒီမှာ page မှာလည်းကြည့်နေပါတယ်အဲ့တော့သူကအင်္ဂလန်နိုင်ငံမှာ23/2020ရက်နေ့တွင်လေကြောင်းခီးဖြင့်မြန်မာနိုင်ငံရင်းကုန်ပြည်ဆိုင်လေဆိပ်သို့ဝင်ရောက်လာခဲ့သည့်ဆိုပြီးတော့ရေးထားတယ်အသက်26နှစ်အရွယ်ပေါ့လေမြန်မာနိုင်ငံသားတကယ်ကတော့အဲ့ကျွန်တော်လင်ရင်က22ရက်နေ့မှာရောက်တာမဟုတ်ဘူးညတကယ်ကကျွန်တော်လင်ရ21ရက်နေ့ည7နာရီကျမှဝင်လာလေကြောင်းလိုင်းကနှစ်ခုစီးရတယ်ပထမအမေရိကန်နဲ့ဝင်တယ်အမေရိကန်ရဲ့ပါတနာနဲ့ဒါတွေကကျွန်တော်ပထမမိုင်းတစ်စက်နဲ့စကားပြောတော့လည်းရှင်းပြပါတယ်ဒီဒူဘိုင်းကနေကနောက်လင်တစီနဲ့လာရတယ်အဲ့လင်ရပြက်နေတော့မူလ6နာရီခွဲဝင်မဲ့အချိန်မှာ7နာရီဝင်တယ် still 7နာရီပထမအချိန်ည7နာရီဆိုတော့22မှာ1ရက်နေ့ညပဲရှိပါသေးတယ်အဲ့တော့ဒီနှစ်ခုကကွဲပြားကျွန်တော်ဒီရက်ဆရာဝန်ကိုမေးတယ်အဲ့ဒါတော့ကျွန်တော်မသိဘူးတဲ့အဲ့ဒါဆိုတင်ညာချက်ကပါလို့လဲကျွန်တော်ညရက်စဉ်းစားမိတယ်တရားကိုသူပညာရက်ဖတ်တယ်ရဒူဘိုင်းကလာလာအဲ့လေတစည်းပဲရှိတယ်။ဘာလို့လဲဆိုတော့အမေရိကကသူကပြောပြီးသားဒီလင်ကနောက်ဆုံးလင်ရင်နောက်ပမာပြူပြင်းမှာမရှိဘူး။ညှီအောင်လိုက်သွားပါလို့ကျွန်တော်တို့ပြောလိုက်တော့ကျွန်တော်သိတယ်လားဒူဘိုင်းကဆိုရင်တော့ကျွန်တော်တို့ဖြစ်မယ်။ဒါပေမဲ့စင်ညာချက်မှာပါလာကအင်္ဂလန်နိုင်ငံမှပဲပါလာ။ဟုတ်ကဲ့ Transit ကိုမပါဘူး။မပါတော့အင်္ဂလန်နိုင်ငံကနေပြီးတော့လာတဲ့ခါထားကနေလာတဲ့နောက်လင်တစည်းရှိတယ်။ဟုတ်ကဲ့အဲ့ဒါနောက်နေ့မှာကျွန်တော်တို့ရောက်ပြီ22ရက်နေ့မနေ့မှာဝင်လာတဲ့လူတွေရှိတယ်အဲ့တော့ဒီခါထားလူလင်းလည်းဖြစ်နိုင်တယ်ပေါ့လေကျွန်တော်တို့လှဲကူးကိုရောက်တဲ့အချိန်မှာလည်းကျွန်တော်တို့ကညရောက်တယ်ကျွန်တော်တို့အဖွဲ့ရှိမှာပထမအင်တာဗျူးမှာရှင်းပြတယ်လို့ပဲကျွန်တော်တို့အဖွဲ့ရှိမှာတချို့တယောက်ဟို
အနေနဲ့ကနေအနေနဲ့ရောက်နေပြီးသားရှိတယ်ကျွန်တော်တို့က၄၂နှစ်ရောက်ရောက်တယ်အဲ့ဒါက၂၁နှစ်ညဖြစ်ပါတယ်ဟုတ်ကဲ့၂၁နှစ်ညလဲကူကိုဝင်တဲ့အချိန်မှာလဲ၂၁ညပဲရှိသေးတယ်အဲ့တော့၁၂နှစ်ဝင်ချိန်မှာဝင်တယ်ပြီးတော့ဟိုနှစ်၂နှစ်ရနေမနဲ့မှာလဲကူကိုဝင်လာတဲ့ဖွဲ့တွေရှိတယ်အဲ့ဒါခါထားနဲ့လာတဲ့လူတွေနောက်ပြီးတော့ဟိုအမေရိကလာတဲ့လူတွေရှိတယ်သူကအဲ့တော့
ကျောင်းသားတွေပေါ့လေအဲ့မှာဟိုအင်္ဂလန်ပါတယ်အမေရိကပါတယ်အခုကျွန်တော်လည်းတူတခန်းနဲ့နေနေမှာဆိုရင်အဲ့လိုမျိုးအမေရိကန်နိုင်ငံသားကလည်းပြီးပါတယ်အင်္ဂလန်လာတဲ့အမေရိကန်နိုင်ငံအင်္ဂလန်လာတဲ့လူပါတယ်ပေါ့လေအဲ့တော့ဆိုလိုချင်တာကဒီအစိုးရအဖွဲ့ကကြီးညာလိုက်တဲ့လေကြောင်းလိုင်းကြီးဆိုတော့လည်းကျွန်တော်တို့ကမရှင်းဘူးအပိုးပြီးတော့မရှင်းတာကတော့ကျွန်တော်တို့ကဘာမှဒီဒီသက်ဆိုင်ရာကိုလက်ရှိကျွန်တော်တို့ထင်းထင်းဆောက်ဆောက်နေတဲ့လူတွေစီကနေပြီးတော့ထိကြတဲ့အဖြေတော့ကျွန်တော်မသိရဘူးပေါ့လေအဲ့တော့မနေ့ကကျွန်တော်မေးပါတယ်အဲ့တော့ဆရာတို့ဘာဆက်လုပ်ဖို့ရှိပါလဲဆိုတော့ကျွန်တော်တို့အထက်ကအမိန့်ကိုစောင့်နေပါတယ်မဟုတ်လားဆက်ပြီးတော့ဆောင်ရွက်ပါမယ်ဆိုတော့ဟိုခုကတော့ကျွန်တော်တို့ဆောင်တိုင်းလို့မဟုတ်ဘူးလက်ရှိကတော့စင်တာကြီးဝင်ချင်လို့ရှိပြီပုံမှန်တိုင်းအဖျားတိုင်းတာတို့ဟို breakfast ကျွေးတာတို့ပဲရှိပြီးတော့တခြား information အချက်လက်ကတော့ဟိုမရသေးဘူးဖြစ်တာပေါ့လေအဲ့တော့ကျွန်တော်အနေနဲ့ကတခုတော့တခုရင်အနေနဲ့ကတော့ကျွန်တော်ကစပြီးတော့21ရက်နေ့ညရောက်ပြီးတော့မိသားစုနဲ့ကျွန်တော်တို့ရုံးပေါ့လေဌာနဆိုင်ရာကိုကြောင်းကြရတယ်ဒါတာဝန်ကြီးကကြောင်းကြရတယ်ပြီးတော့နောက်နေ့မှာအဲကျွန်တော်မိသားစုကလာတွေ့တာရှိတယ်တွေ့ရဆိုတာကျွန်တော်တို့မြန်မာရှင်းဆိုင်တော့ထိတွေ့မှုတော့မရှိဘူးပေါ့လေဟိုမြန်မာရှင်းဆိုင်တော့ရှင်းဆိုင်မှာခေါင်းခေါင်းကနေတွေ့ရတာလဲကူးမှာတွေ့ခဲ့တာပေါ့လေအဲ့တော့ဟိုကျွန်တော်နဲ့ကျွန်တော်မျိုးသမီးနဲ့ဂျာမာအဲ့လိုတွေ့ခဲ့တာလည်းရှိတော့ကျွန်တော်က risk ကရှိတော့မျိုးသမီးကိုပြောတယ်ဟိုသူတို့ဒီတရားဝင် page တွေမှာကြီးညာထားတဲ့ report လုပ်ရန်ဖုန်းနံပါတ်တွေဆိုတာဒီနေ့မနေ့ကနေစပြီးစဆက်ပါတယ်အမျိုးသမီးဆက်တယ်ပေါ့လေဆက်တော့အဲ့ဒါတွေအခုချိန်ပြောဆက်လို့မရသေးဘူးဟိုတခုကတော့ဖုန်းခံပြီးတော့ချသွားတယ်လို့ပြောတယ်အဲ့တော့သူတို့မှလည်းအခက်အခဲရှိနေလားတော့မပြောတတ်ဘူးပေါ့လေအဲ့တော့အခုအဓိကကတော့ကျွန်တော်တို့ဘက်ကပြင်ဆင်ထားတာတော့လင်းရင်တစီတည်းမှာကျွန်တော်စီးခဲ့တယ်ကားတစီတည်းလည်းစီးကောင်းစီးခဲ့နိုင်တယ်သူကနံပါတ်1ကားဆိုတော့ဘာလို့ဆိုတော့ကျွန်တော်ကအဲ့လဲကူကနေပြီးတော့မှော်ပြီးပြောင်းတဲ့အချိန်ကျွန်တော်ကအဲ့ဟိုသူတို့ဟိုကျွန်တော်တို့နာမည်ကိုအရင်ခေါ်တော့ပေါ့နော်ကျွန်တော်တို့6ယောက်ပဲနာမည်ကိုအရင်ခေါ်ပြီးတော့တက်ခဲ့ရတယ်ဒါပေမဲ့အဲ့ကားနံပါတ်1ကားဟုတ်မဟုတ်တော့မသိဘူးပေါ့လေဟုတ်ကဲ့ဆိုတော့ဟိုအဲ့ကားတစီလည်းဖြစ်နေကောင်းဖြစ်နိုင်တယ်ဟိုသူတို့ကားနံပါတ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ပြန်ပြီးတော့လိုက်ရမှာပေါ့လေအဲ့တော့ဘယ်တော့ညာလဲဒီနှစ်ခုလုံးမဖြစ်ရင်တော့မှကျန်တဲ့လူတွေပေါ့ကျွန်တော်တို့ဆိုလဲဒီနှစ်ခုလုံးဟုတ်ချင်မှဟုတ်မယ်တစ်ခုဟုတ်ရင်ဟုတ်မယ်ပေါ့လေဆိုရင်တော့မှဒီလဲခုမှကျွန်တော်တို့ကတ냐တူတူအိတ်ခဲချပြီးပြီဆိုတော့ကျွန်တော်တို့ကလည်းexpose ရရနေပေါ့လေ exposure ဖြစ်နေတဲ့ဟာမျိုးကဖြစ်နေပြီဆိုတော့ကျွန်တော်လည်းပိုသတိထားတာပေါ့လေလက်ရှိကတော့ကျမ်းမာရေးအနေနဲ့ပြောရရင်တော့အားလုံးကစဉ်းစားမှမှရှိကြတယ်ကိုဘူးချိန်နဲ့ကျွန်တော်ခန်းထဲမှာတော့မရှိဘူးတခြားခန်းတော့ဒီနေ့တော့ကျွန်တော်မေးတော့မကြည့်မိနိုင်ဘူးစိတ်ကနည်းနည်းဟိုဖြစ်နေရတဲ့တခြားခန်းကိုဘူးချိန်နဲ့တို့ရှိတယ်ဆိုဖြေလဲကျွန်တော်တို့လည်းသူတို့လည်းသိချင်ပါလေသိမှာပေါ့လေအဲ့လိုမျိုးအနေထားတော့ကိုကဖြစ်နေကြတယ်ဒီခန်းထဲမှာရှိနေတဲ့အနေထားအခုကျွန်တော်တို့ဟိုမနေ့ညစပြီးတော့ဟို information သိချင်တဲ့စိတ်နဲ့ပေါ့လေစိတ်လှရှားနေကြတယ်ဒါပေမဲ့အားလုံးကတော့ပြင်ဆင်ထားတာငါတို့ဒီလောက်မှဟိုလူတယောက်နဲ့ဖြစ်တဲ့လူတွေနဲ့အလူအများနဲ့အထူးဖြင့်လဲကူးမှာတညတာအိတ်ခဲ့ရတယ်ကျွန်တော်တို့ဆိုတညတော့မကဘူးတကယ်တော့ကျွန်တော်တို့ဟိုတညအိတ်ပြီးတနေလုံးနဲ့နေရသေးတယ်အဲ့တော့တညနဲ့တနေလုံးတူတူအမှနေခဲ့ရတယ် facility တူတူသုံးရတယ် facility ဆိုတာရှိချိုးကန်းအိမ်သာဒီနေတဲ့နေရာပေါ့လေအဲ့လိုမျိုးတူသုံးရတဲ့အတွက်ကျွန်တော်တို့မှာကူကောက်ကူခံတဲ့စိတ်တွေတော့ရှိတယ်အဲ့တော့ပြင်ဆင်ထားတယ်ပေါ့လေပြင်ဆင်ထားတယ်ဆိုတော့ဟိုခုလည်းလက်ရှိနေနေကြတဲ့လူတွေကြားထဲမှာကျွန်တော်ကတော့ဖွင့်ပြတာပဲဒါတင်းတစီရကျွန်တော်ပါလာတယ်ဟိုအဲ့တော့တတိထားကြပါကျွန်တော်နဲ့တနေ့တလောက်ကိကောဟိုမဖြစ်ပါဘူးဆိုတော့ပြောထားတာပေါ့လေအဲ့တော့အနေထားကတော့လူတွေအားလုံးကစိုးရင်စိမ့်နေ information ပို့သိချင်ကြတယ်ပေါ့လေအဲ့တော့အစိုးရအနေနဲ့ပို့ပြီးတော့အထူးဖြင့်ကျွန်တော်တို့ communication တွေဖြစ်တဲ့ဟိုကျွန်တော်တို့ကိုပို့ပြီးတော့ပေးနိုင်တော့ information အများကြီးပေးနိုင်တော့ပို့ကောင်းတာပါဆက်လုပ်မယ်ဆိုတော့ပို့ကောင်းနိုင်တာပေါ့လေအဲ့နောက်တစ်ခုမိသားစုဘက်ကစိုးရင်လည်းတော့သူတို့ကဒီသတင်းကိုကျွန်တော်တို့ကျွန်တော်ဆရာရင်ကြားရတာမဟုတ်ဗျာမကောင်းသတင်းတစ်ခုဟိုဒီဆိုလိုရုပ်ပြချင်ညာလိုက်တဲ့ချင်ညာချက်ကြီးချာမှတွေ့ရတာတကယ်ကတော့ဒါမျိုးချင်ညာချက်ဆိုတာကကျွန်တော်တို့အရင်အကြောင်းကြားရမှာနင်းနင်းတဲ့ချင်းမှတော့တယောက်တွေ့သွားတယ်အဲ့တော့နင်းနင်းလေးကျွန်းနေကောင်းမှုကိုတော့ရမယ်ဟာဟုတ်ပြီအဲ့ဆိုကျွန်တော်တို့အိမ်ကိုအကြောင်းကြားလိုက်အောင်မယ်အိမ်ရုပ်တရက်တည်စိတ်ပူမှာပေါ့လူတွေအားလုံးဖြုတ်တုံးနေတော့ကျွန်တော်လည်းအဲ့လိုပဲအိမ်ရလူတွေစိတ်ပူတော့ဖုန်းခေါ်မှာကျွန်တော်လည်းသိရတာအဲ့တော့ကျွန်တော်အဲ့တော့အနေထားကတော့တော့အစမပြေတဲ့အနေထားတစ်ခုတော့ဖြစ်သွားတာပေါ့စိတ်ပိုင်းဆိုင်ရာနောက်ဆက်ဖြစ်တဲ့အနေထားတစ်ခုတော့ဖြစ်သွားပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့အာတခုရှိတာကလေကိုကြီးနေဟိုဒီဆေးစစ်ချက်ယူဖို့ပေါ့လေဒီ COVID-19 ရှိမရှိပေါ့နမူနာယူတဲ့နေ့က22ရက်နေ့လို့ပထမတော့ပြောထားတယ်အခုဒီ COVID-19 ရှိလားတွေ့တယ်ဆိုတော့ဒီအမျိုးသားပေါ့လေသူ့ကိုတော့ဒီ23ရက်နေ့မှာယူရလို့သိရပါလေအဲ့တော့ဆေးစ
ဟုတ်တယ်အဲ့ဒါလည်းနောက်ထပ်မိကုန်းထုတ်စရာတစ်ခုပေါ့လေဘာလို့လဲဆိုတော့ကျွန်တော်တို့ကို62ရက်ထင်ကလဲကူးမှာအတညာအေးရတယ်22ညမှာအေးရတယ်ပြီးသွားရင်နောက်တစ်ခုက28ညမှာတနေ့လုံးနေရတယ်နေပြီးတော့အဲ့လဲကူးက ဟိုမိုက်အေးသူစံနဲ့ကျွန်တော်နေပထမတစ်ခေါက်အစကိုက်ပ်အင်တာဗျူးလုပ်တဲ့အချိန်လေးမှာပဲမတိုင်ခင်လေးမှာစလာဆက်သွားတာပေါ့လေအဲ့ဒါ22မှာနှစ်ရက်နေပါဒါပေမဲ့ကျွန်တော်မင်းညထုတ်ပြန်ချက်ကိုကြည့်လိုက်တော့သူက23မှာ3ရက်နေမှာနမူနာကိုယူတယ်တဲ့သူတို့စကားတွေတော့ကျွန်တော်တို့အတိအကျတော့မသိနိုင်ဘူးနမူနာကိုယူတယ်ဆိုတာစံပယ်ကိုပြောတာပေါ့လေကျွန်တော်တို့ကိုယူတယ်လို့မျိုးဟိုဒီ ဟိုထပ်ယူခဲ့လူလာတော့ပြောတတ်ဘူးပေါ့လေဒါပေမဲ့ဒီကျွန်တော်တို့22ရက်နေညနေပိုင်းမှာစစ်ခဲ့တဲ့လူတွေရဲ့အဖြေကိုလည်းတရက်ဝင်ကျွန်တော်တို့တော့အကြောင်းကြားတာမရှိသေးဘူးမင်းညကထုတ်ပြန်တဲ့အချက်မှာပဲသူတို့ကဟိုလေးဆက်ချောက်ယောက်ဟုတ်ကဲ့ဟိုဘုံမတွေ့ပါဘူးမရှိချောင်းဆိုပေမဲ့တရားရေးထားဒါပေမဲ့အဲ့မရှိချောင်းဆိုတာ it doesn't matter လေတော်ကျွန်တော်တို့ကအဲ့ဒါကိုအတည်ယူလို့မရတော့ကျွန်တော်တို့က22ရက်22ရက်နေမှာစစ်ခဲ့တဲ့လူဆိုရင်ကျွန်တော်တို့23ရက်စစ်ခဲ့တဲ့လူကစစ်ပြီးတဲ့နောက်ပိုင်းမှာဒီလူနဲ့ကျွန်တော်တို့ကျွန်တော်ဆိုရင်ဖွဲ့ဆိုရင်တကားတယ်မော်ဘီကိုစီကောင်းစီလိုက်ရန်သွားနိုင်တယ်ဟုတ်တယ်နော်မော်ဘီကိုစီကောင်းတယ်ကျွန်တော်ဆိုအဲ့လူနဲ့တကားတယ်ဟိုလင်းရင်တစီတဲ့လန်ဒန်နဲ့ကဒီစီပါခဲ့တဲ့လ
တူကြမှုတော့မရှိတော့ကျွန်တော်ကတော့ positive အသွင်ပဲကိုယ့်ကိုယ်တော့ခံယူတယ်ဟိုဆက်ပြီးစောင့်ကြည့်ဖို့လိုပါသူတို့ကတော့မကြောက်မကြားသေးဘူးပေါ့နော်ကိုယ့်ကိုယ်အနေနဲ့တော့ပြင်ဆင်ထားတာဆက်ပြီးလိုတာစောင့်ကြည့်မယ်ပို့ပြီးတင်းကျပ်တဲ့ချိန်ချုံမှုတွေလုပ်ရင်လည်းခံဖို့အဆင်သင့်နေထားနေရှိတယ်။ဘာလို့ဆိုတော့ဒီကနေပြီးတော့ပူကင်းရှင်းပြီးဆိုပြီးပြန်လှည့်ရင်တော့မှကျွန်တော်အနေနဲ့မိသားစုကိုဒီတိုင်းရင်ဆိုင်လို့မရဘူး။ကျွန်တော်လည်းမိသားစုနဲ့တိုင်ပင်ပြီးတော့မိသားစုကိုခွဲထားပြီးကျွန်တော်တယောက်တည်းနေဖို့အထိကျွန်တော်စဉ်းစားထားတယ်ပေါ့။ဘာလို့ဆိုတော့ဒါအားလုံးထိခိုက်မဲ့ကိစ္စမျိုးဖြစ်နေတာ။အိုးအဲ့တော့ကျွန်တော်တို့ဘက်ကတော့ပြင်ဆင်ထားတယ်ပူပေါင်းဆောင်ရွက်မှုလည်းရှိတယ်။ဟိုပူပေါင်းဆောင်ရွက်ဖို့လည်းဆန္ဒရှိတယ်။ဒါပေမဲ့ကျွန်တော်တို့အတင်းအချက်လက်အမှန်မှန်ကန်နဲ့ကြိုတင်ပြီးတော့သိရတယ်အများကိုကျင်ညာတဲ့အချိန်မှာညနေ7:45ဆိုတာမယ်သူဆန်နဲ့ကျွန်တော်သိပါတယ်အလို့သဘောရအမြဲတမ်းစောင့်ကြည့်တဲ့7:45တည်ရင်အတွက်စောင့်ကြည့်ရတဲ့အချိန်ညတရက်တာအတွက်ဆိုရင်သူတို့ update တွေတင်တတ်တယ်ညတကောင်အချိန်မှာအဲ့ဒီအတွက်ဆိုအဲ့ကြမှာရုပ်တရက်ကြီးသိရတဲ့ဟာမျိုးကတော့ကျွန်တော်တို့မိသားစုအတွက်ကလည်း immediate sick talk ကြီးတယ်ပေါ့လေအဲ့တော့ hopefully ဒီဖြစ်တဲ့ positive ဖြစ်တဲ့လူသားရဲ့မိသားစုကတော့ကြိုတင်ပြီးတော့သိကြမယ်လို့တော့ကျွန်တော်ပြောနေပါတယ်ကျွန်တော်တို့ကတော့ကြိုတင်သိကြရပါဘူးဗျအဲ့တော့အဲ့ဒီအနေထားလေးတွေတော့ဖြစ်သွားတာပေါ့လေဟုတ်ကဲ့ဗျဟုတ်ကဲ့ကိုကြီးကြီးအခုဆရာတော်အရှင်စေကိန်းနာရဲ့ဒီကျောင်းတိုင်မှာနေရတဲ့အနေထားရောဘယ်လိုရှိလဲဟုတ်ကဲ့အဲဒီမှာတော့ကျွန်တော်တို့ဒီလဲခုကိစ္စကိုတော့အားလုံးလည်းပထမတစ်ခေါက်လည်းပြောပြီးသွားပြီအားလုံးလည်းဟိုပါကြာပေါ့အဲ့ဒီမှာအလူတွေကြားထဲမှာတချို့နားလည်းမလို့ပြောနေတဲ့တခုကကျွန်တော်တို့ကလဲခုရဲ့ facility ဆိုပြီးတော့ပြောကြတာပေါ့လေ facility ဆိုတော့အင်္ဂလိပ်စကားဖြစ်တယ်ပေါ့လေသူ facility ဆိုတာကျွန်တော်တို့ကနေရတဲ့နေရာရေချိုခန်းအိမ်သာသုံးရတဲ့နေရာအိပ်ရတဲ့နေရာအခန်းကိုပြောတာဖြစ်ပါတယ်တခြားဟိုစိန်ခံပစ္စည်းအသုံးဆောင်ပစ္စည်းအဲ့ဒါမျိုးကိုဆိုလိုတာမဟုတ်ပါဘူးအင်္ဂလိပ်စကားမှာ facilitate လုပ်တယ်ကျွန်တော်တို့တရားဥပဒေ facilitate လုပ်ပြီးတော့လက်ခံထားတယ်ဆိုရင်အဲ့ဒါ facility နေရာပေါ့ center ကိုပြောတာဖြစ်ပါတယ်အဲ့တော့အဲ့တုန်းကလည်းကျွန်တော်တို့ကကျန်းမာရေးကညီညွတ်မှုမရှိတဲ့ facility မျိုးဖြစ်နေလို့အနေထားမျိုးဖြစ်နေလို့ကျွန်တော်တို့ပြောကြတယ်ဆိုကြတယ်ပေါ့လေဟိုအထူးသဖြင့်ရှေးအင်သာရေချိုခန်းပြီးလူအယောက်30-40လောက်ဆက်နေဟောကန်ကြီးထဲမှာကာယံမရှိဘဲနဲ့ထားတာမျိုးနဲ့ကျွန်တော်တဲပြီးမှကြုံရရတယ်ပေါ့လေအဲ့တော့သူတို့လည်းတောင်းနားလည်လို့အမြန်ဆုံးဟိုပြောင်းခဲ့တယ်ပေါ့လေကျွန်တော်တို့အင်တန်ကျေးဇူးတင်ပါတယ်ပြောင်းခဲ့ပြီးတော့ဒီဆရာတော်စီရောက်တယ်ဆရာတော်လည်းအင်တန်ကျေးဇူးကြီးပါတယ်ဆရာတော်ကလည်းအားလုံးစီစဉ်ပြီးတော့ဒီမီဒီယာတွေမှာလည်းတွေ့ရမှာပါဒီဆိုရှယ်မီဒီယာတွေမှာလည်းဒီတပ်ပေါ်နေအင်တန်တက်ရက်တဲ့တရားစခန်းလေးတွေပေါ့လေไอ้ไอ้มาကျွန်တော်နေရကျွန်တော်နေရတဲ့အခန်းကတော့6ယောက်ခန်း3ယောက်ခန်းနဲ့ရှယ်ပြောပါတယ်3ယောက်ခန်းနေထားတော့ကျွန်တော်မသိပါဘူးအဲ့တော့6ယောက်ခန်းကတော့ဒီရောက်ချင်းမှာကျွန်တော်ည9:00ကျော်ကျော်လောက်မှာရောက်ပါတယ်အဲ့ဒါ22မှာ2ရက်နေပေါ့လေ22ရက်နေ9:00ကျော်လောက်မှာရောက်တယ်ရောက်ပြီးတော့ကျွန်တော်တို့အခန်းနေခွဲပြီးတော့ကျွန်တော်တို့6ယောက်ကဒီမှာနေရပါတယ်အဲ့ဒါပြီးတော့အပြင်လုံးဝမထွက်ရတော့ကော်ရီဒါတင်းအောင်မထွက်ရတော့ဘူးကျွန်တော်တို့ကတစ်ထပ်ဆောင်လေးတွေပါcottage lady လို့ပုံစံလေးပဲပေါ့တစ်ထပ်ဆောင်လေးလေဒါပေမဲ့ cottage တော့တီးတန်းတော့မဟုတ်တွဲရကြီးတွေပေါ့လေဟုတ်ကဲ့ဟိုဒီ detach တွေပေါ့အားလုံးကအဲ့မှာကျွန်တော်တို့ကအထဲထဲမှာနေရတယ်လူက6ယောက်ခန်းဆိုပေမဲ့အလယ်မှာ partition ရှိပါတယ်အုပ် partition မှာ
ဟုတ်ပါတယ်ဒီဖြစ်တဲ့အတွက်ဟိုဘက်သွားတယ်ဒီဘက်သွားတော့တအားကြီးတချို့တွေ့မှုတော့မရှိဘူးပေါ့ဒါတမင်းတွေပါတူစားကြတယ်တော့တွေ့ကြတာပေါ့လေအဲ့တော့ပြီးရင်အဲ့ partition တစ်ခုစီမှာရေချိုခန်းအိမ်သာတစ်ခုစီရှိပါတယ်အဲ့တော့ဟိုသူ၃ယောက်အတွက်ရေချိုခန်းအိမ်သာတစ်ခုလို့တော့ပြောလို့ရတယ် share လုပ်ရတဲ့ facility က facility ဆိုရဲအဲ့ဒါကိုပြောတော့ပါ share လုပ်ရတဲ့ facility နေရာကအဲ့ဟို၃ယောက်ကိုတစ်ခု share လုပ်ရပါတယ်အဲပြီးရင်ကျွန်တော်တယောက်မှာကျွန်တော်နောက်မှာမြင်ရတဲ့ဒီဟိုအဝတ်စားလို့ပေါ့လေစီယုံသုံးအဝတ်စားလို့မျိုးနဲ့ဒီဒီ၃ယောက်ကြားထဲမှာလည်းလူတယောက်ချင်းစီမှာလည်းကားထားတယ်ပေါ့အဲ့တော့ဒီပြောရရင်တော့ဒီဆရာတော်စီမှာနေရတဲ့ဟာပို့ပြီးတော့စနစ်တကျပြင်ဆင်ထားပြီးတော့ဟိုပို့ပြီးတော့တည်ခံဖြစ်တယ်အဲပို့ပြီးတော့ဟိုကျမကြီးကပို့ပြီးတင့်လော်လေလို့စလို့ရတာပေါ့လေဒါပေမဲ့ဒီယောဂပို့ကဟိုကုနိုင်တဲ့အနေထားလည်းအားလုံးသိကြတာဆိုတော့ဟိုဒီတယောက်မှာရှိနေတော့တယောက်မှာစိတ်မချတဲ့အနေထားမျိုးကတော့ဖြစ်နေရပေါ့လေကျွန်တော်ဆိုလည်းကုလို့ဆိုသူတို့အားလုံး channel မိတ်ဆွေတွေကိုဒီကညီလေးပေါ့ကျွန်တော်လည်းအများကြီးပါဗီဒီယိုဖွင့်ပြထားတယ်အဲကျွန်တော်ကတော့ဒီဒီစီကမှာတွေ့တဲ့ဒီလေးကြီးမှာလိုက်လာတဲ့သူဖြစ်တယ်အဲတော့ပို့ပြီးတတိထားရမယ်ဆိုပြီးပြောတဲ့အဲဆောင်းရံဆောင်းရံလေးကိုဟိုလိုက်လာတက်နေတော့လိုက်လာကြလိုက်ပေါ့လေရှစ်ဆက်ပြီးတော့လေအဲဒီလိုအပ်တဲ့တင်းချက်မှုတွေထပ်လုပ်လာရင်ကျွန်တော်တို့ကလိုက်ဖို့အတင်နေမယ်ဘာလို့ဆိုတော့ဒီကိစ္စတိုင်းပြည်နယ်နဲ့ခြေတဲ့ကိစ္စကျွန်တော်တို့မိသားစုနဲ့လည်းတကူရင်မိသားစုနဲ့လည်းဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ဟိုလိုအပ်တဲ့ပူးပေါင်းဆောင်မှုတွေတော့ရှိမှာပဲအပြည့်လည်းလုံးပါမယ်ဒါပေမဲ့ကျွန်တော်တို့ information အနေနဲ့တော့ဟိုဘသူကပါဖြစ်တယ်ဘလို့ဖြစ်တယ်ဘယ်နေရာမှာဖြစ်တယ်ဘယ်လင်းမှာဖြစ်တယ်ခုကအဲ့ information เนี่ยခုအထက်ကလူတွေတော့သိသားသိမှာပေါ့လေဒီမှာတောင်းဝင်ကြတဲ့လူတွေကိုမေးလို့ကသူတို့ကတားကြီးတိတိကျကျမဖြေနိုင်ဘူးဖြစ်နေတာပေါ့လေအဲ့လိုအနေဒါဖြစ်တဲ့ဟာကအင်တန်ဟိုကျွန်တော်တို့အတွက်ဟိုစိတ်တော့ကရောက်စေတယ်တနေ့တလောက်တော့ဒီမှာတော့စိတ်တော့ကမရအောင်နေကြတယ်အလုံးခုအနောက်ဖက်စကားစံတွေကြားမှာပါအလုံးစကားတွေထိုင်ပြီးတော့ပြောကြပြီးတော့ဆောင်းကြောက်ဟိုစကားပြောရင်းနဲ့ဖြေရတာပေါ့ဗျာဒီမှာပိတ်ထားတယ်အပြင်ထဲမှာထွက်ရအောင်ပိတ်ထားတဲ့အချိန်မှာတယောက်တယောက်စကားတွေပြောကြတယ်ဖြစ်နိုင်ခြေတွေဆွေးနွေးကြတယ်ညဆိုလဲတနာရီတည်းကစပြီးတော့ဟိုတိပြီးတဲ့နောက်ပိုင်းမှာထိုင်ပြီးတော့မလုပ်ကြမလဲဆိုပြီးတော့လုပ်ကြတာပေါ့လေအဲ့တော့ဟိုအားလုံးကတော့ဟိုငါတို့ကတော့စက်နေရပုံများတယ်နေရလည်းပြဿနာမရှိကိုကောင်းဖို့အတွက်ပဲပြီးရင်ဒီအောင်တေချအောင်တော့လုပ်ရမယ်ဒီငါတို့ positive ဟိုမဟုတ်ဘူးဆိုတာနဲ့လက်ခံလို့မရဘူးကျွန်တော်တို့ဥပမာစင်ငံကြီးကြရင်တော့ test data မျိုးတွေလုတ်ပေးနိုင်လားအဲ့တော့လုတ်ပေးနိုင်တဲ့ facility ရှိလားကျွန်တော်တို့မသိဘူးပေါ့လေဒါတွေကဆိုးရကြမှာသိနိုင်မယ့်လူတွေသူတို့ဟိုတာဝန်ရှိတဲ့လူတွေစီစီမံခံခွဲရမယ့်အနေအထားဖြစ်တာပေါ့လေအဲ့တော့ခုနောက်ဆုံးကျွန်တော်တို့ပြန်ချုပ်ပြောရရင်တော့ဒီမှာရှိနေတဲ့လူတွေကျွန်တော်အခန်းမှာရှိနေတဲ့လူတွေအနေအထားကတော့ကျွန်မကြီးကကောင်းတယ်ကျွန်တော်ကိုယ်ရမ်းလည်းကျွန်မကြီးကောင်းတယ်သိတာတဲ့အပြင်ပါလက္ခဏာမျိုးမရှိဘူးချောင်းဆိုးနေရမရှိနှာစီးနေရမရှိဘူးကိုယ်ပူခြင်းမရှိဘူးပေါ့အဲဟို channel လူတွေအခန်းတော့ကျွန်တော်တို့လည်းမသိရဘူးသူတို့အနေနဲ့ပုံမှန်သတင်းထုတ်ပြန်ပေးရင်အဲ့ကိစ္စလည်းထုတ်ပြန်ပေးရင်ကျွန်တော်တို့ဟိုစိတ်ထဲမှာတက်တာရနိုင်တာပေါ့လေအဲ့တော့ဟိုအဒီကအနေထားတော့အဲ့လိုဖြစ်နေတယ်ဗျာဟုတ်ကဲ့ကိုညီညာကြီးနောက်သက်တွဲပေါ့နော်ဖြစ်ပေါ်တိုးတက်တဲ့အခြေအနေလေးရှိလို့ရှိရင်လည်းကျွန်မဆက်တွဲမေးမြန်းပါမယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာကျွန်တော်တို့လည်းဒီဟာကိုအများပြည်သူလည်းအားလုံးသိနိုင်အောင်ကျွန်တော်အနေနဲ့ဒီထဲမှာရောက်နေတဲ့လူတစ်ယောက်အနေနဲ့ကျွန်တော်ကဟိုဟာ professional အရာလည်းဒီဟာသတင်းအမှားဖြစ်တဲ့အတွက်ကျွန်တော်ကအများပြည်သူကိုဒီကအခြေအနေမှကျွန်တော်တိထားသမျှအခြေအနေကိုတင်ပြတာဖြစ်ပါတယ်ဒီထဲမှာကျွန်တော်တိတဲ့အချက်တွေဖြစ်ပါတယ်လိုအပ်ချက်တွေကလိုအပ်ချက်တွေကျွန်တော်ထောက်ပြတဲ့ဟာလဲကျွန်တော်ရဲ့ကိုယ်တွေးအကျွေးကြုံကိုပြောတာအဲဖြစ်တဲ့အနေထားပေါ့လေအဲတခြားဟာမျိုးတွေကတော့ကျွန်တော်တို့ online မှာတွေ့တဲ့ဟိုဒီသက်ဆိုင်ရာတာဝန်ရှိသူတွေထုတ်ပြန်ထားတာမျိုးတွေဒီမှာအကြောက်မလွန်ကြဘူးလို့ဘာလို့ညာတို့ကတော့သူတို့ပို့ပြီးတော့ထုတ်ပြန်နေတဲ့ဟာမျိုးရှိပါတယ်ကျွန်တော်တို့အနေနဲ့လည်းတက်နိုင်သလောက်အကြောက်မလွန်အောင်နေပါတယ်အထက်မှာရှိနေတဲ့လူတွေလည်းအပြင်မှာရှိနေတဲ့လူတွေလည်းအကြောက်မလွန်အောင်နေပြီးတော့ဟိုအကောင်းဆုံးဒီအခက်ခဲကမ္ဘာပြဿနာပါကမ္ဘာပြိုက်ကပ်ယောဂဖြစ်နေတဲ့ပြဿနာကိုကျော်လွှားနိုင်မှုတော့ပြောနေပါတယ်အဲကြိုင်လည်းအားလုံးပျော်ပွားတခြားအစီအစဉ်တွေဒီပရိသတ်နဲ့တူတရိုက်တင်ဆက်တာတွေလုပ်ကြတော့ပေါ့ဗျာအခုတော့ဟိုသားကြီးကောင်းမွန်တဲ့အနေထားတော့ဟိုဖြစ်နေပါတယ်ဗျအဲ့တော့ဘာဖြစ်အကောင်းဆုံးပြောလင်းပြီးတော့အဲစုစည်းညာနဲ့အားလုံးကျော်ဖြတ်သွားနိုင်မယ်လို့ပြောနေပါတယ်ကျေးဇူးပါမကြီးသဆိုင်ကျွန်မကြီးကူဆက်ကြပါအားလုံးကျွန်တော်တို့ပွိုင်းတော်သားတွေအားလုံးရောကျေကူနားထောင်နေတဲ့ပရိသတ်တွေအားလုံးကျွန်မကြီးကူဆက်ကြပါအပြင်တက်နိုင်သလောက်ထွက်တာနေပြီးတော့ဟိုကိုယ့်အကူကိုယူဆိုင်ကြမယ်ဆိုတော့ဒီခက်ခဲကကျော်လွှားနိုင်မယ်ထင်ပါတယ်ဗျ။ဟုတ်ကဲ့ပါကိုကြီးကြီးကျေးဇူးတင်ပါတယ်ရှင်။